าลุงแม่มิงลาวะแม่อีอารอดีนี่มาดีดิฉันมาล้านเนี่ยไล่เพื่อนแม่มงเลดมีโอลูกยาเป็นไหมโอเคล็อกเกอร์กูลูกเป็นมาล็อกเกอร์มามามีมีโอชีช็อกโกแลตเนี่ยเลยลูลูยาเลยโยโย่ครีมผิวเนี่ยเลยลูลูยาเลยแม่อีอารอดีนี่ตัวกูช็อกโกแลตเนี่ยลูทาร์เลยล็อกเกอร์กูยูเอพีลูกยาโบซีเซนท้าวาร์เลยเอรีมามาล็อกเกอร์เราแม่สโลชินีนับใบบาร์เลยปัทมาอารอสวิสโรลูคอร์เลยเกย์เลยบอเนาะเอรีใบตะคูบามเลยพี่รอมาเราเปลี่ยนบิโอลาสินเนี่ยใบนี้บามเลยအဲ့တော့အခုလောလောဆယ်မဲရီကိုအရင်ဆွစ်စရိုးကိုစလုပ်ကြည့်လိုက်ကြအောင်ဆွစ်စရိုးလုပ်မယ်ဆိုရင်ပါဝင်တဲ့ပစ္စည်းတွေကတော့ချက်ဦးလေးလုံး custard sugar 80 gram ဒါကတော့ set freezing flour 100 gram ပြီးရင်စီလိုမယ်စီရလည်း 40 gram ပါမဲရီကမုန်သားကိုတော့ရိုးရိုးမုန်သားအဖြူပဲလုပ်မှာဖြစ်တာအကြောင်းမို့ချက်ဦးနိုင်ထွက်နေမှာဆိုလို့ vanilla essence နဲ့မဲရီသုံးပါမယ်ပြီးတော့နောက်တစ်ခုက Swiss Roll Bun ဒီ recipe အတွက်ဆိုရင်ဒါဆယ်လက်မပလန်ပန်ပေါ့အဲ့ဒါကိုမဲ့ီသုံးပါတယ်အခုပထမဆုံးအဆင့်နေနဲ့မဲ့ီတို့ကြက်ဥနဲ့တကြားနဲ့ကိုဖြူပြီးတော့ပွာလောင်ခောက်ရမယ်ဆက်အသေးပဲမဲ့ီသုံးပြထားတာအတွက်ကြောင့်မလို့အချိန်တော့နည်းနည်းပိုကြကြခောက်ရမယ်စုစုပေါင်းဆိုရင်5မိနစ်ကနေ9မိနစ်လောက်ဖြစ်နိုင်တယ်ကြက်ဥရင်ခောက်မယ်အခုဆိုရင်တော့မြင်တဲ့အတိုင်းပဲသူကဖဲပြားလေးလိုပဲခောက်ပြီးတော့ကြာလာဒါကို ribbon like stage လို့ခေါ်ပါတယ်။အဲ့အနေကိုရောက်ပြီဆိုရင်မဲကြီးတို့ရက်လိုက်လို့ရပြီ။ပြီးလို့ရှိရင်ဂျုံထည့်မှာတစ်ခါလေး။ခုနကချိန်ထားတဲ့ဂျုံ100g ကိုစကားစစ်မယ်။တစ်ခါလေးပဲဒီကျုံပြောရဲကိုထည့်မယ်။မမောက်ပွဲပြီးတော့တစ်ခါသုံးတာမဟုတ်ဘူး။ဒါတော့ဒါကို fold in method ဆိုတာဖြည်းဖြည်းလေးမှုန်နေတယ်။ပေါ်ကနေအောက်ပေါ်ကနေအောင်ဒီလိုလေးမှွေတယ်ဒီမှွေတဲ့နေရာမှာသတိထားရပါမယ်အရန်မှွေအောင်လို့ရှိရင်လည်းမုန်းကအရန်ကိုကျစ်တက်တယ်အဲ့တော့နည်းနည်းသတိထားလို့မရပါမယ်ဒီရှိရစီကိုမဲရစလုံးကြီးတစ်ခုတည်းကိုပြောင်းထည့်မယ်ဗနီလာနဲ့နည်းနည်းလေးထည့်မယ်ဒီစလုံးထဲမှာခုနမှွေထားတဲ့မုန်းသားရဲ့၃ပုံ၃ပုံကိုရောပြီးတော့မှွေပေးမယ်ဘာလို့အဲ့လိုလုပ်ရတာလဲဆိုတော့စီနဲ့မုန်းသားကတိတ်သီးစားခြင်းကွာတယ်စီကိုမုံနှစ်ထဲအကုန်လုံးရောမှွေလိုက်လို့ရှိရင်အရန်တမအောင်မှွေရတာကြောင့်မလို့မုံသားချစ်ပြီးတော့ပြက်နိုင်တယ်ဒီထဲမှာပဲရိုးရိုးပဲမှွေမယ်ဒီကောင်ဝင်ကြတော့တိတ်ပြီးတော့အနုနေစရာမလိုဘူးမှွေလို့ရတယ်တမအောင်မှွေမယ်တဖြည်းဖြည်းနဲ့စီနဲ့ရောပြီးတော့မုံသားရဲ့ texture ကဒီမှာပြောင်းသွားပြီစီကလည်းဒီထဲကိုတဖြည်းဖြည်းတမလိုဖြစ်သွားပြီအဲ့ဒီအနေမှာမဲကြီးတို့ကဒီဘက်ထဲကိုပြန်ပြီးတော့ထည့်ပေးမယ်။အဲ့တော့နောက်ဆုံးအဆင့်မဲကြီးတို့ကဒီပထမဇလုံထဲမှာရောမှွေမယ်။ဒီတစ်ခါမှာတော့ဂျုံလေးတွေကိုလုံးဝတမသွားအောင်ဂယူးဆက်ရပါမယ်။ဒီအဆင့်မှာတော့ဂျုံမှွေတာကြံလို့မရပါဘူး။အဲ့တော့ဒီဘန်းကမဲကြီးစီစဉ်ဆက်ကူခင်းထားပြီးသားဘန်းမှာအဲ့ဒီဘန်းထဲကိုမဲကြီးတို့သားရလောင်းထည့်ပေးမယ်။Swiss roll ကိုဖုတ်တဲ့နေရာမှာမဲကြီးတို့က temperature ကိုမြန်းများနဲ့အချိန်ကိုနည်းနည်းဖိုးရပါမယ်။ဘာဖြစ်လို့လဲဆိုရင် Swiss roll ကမာလို့ရှိရင်ခောက်တဲ့အခါမှာလိတ်တဲ့အခါမှာကြာရင်ကွဲထွက်တတ်ပါတယ်။အဲ့တော့မဲကြီးတို့ကဒီကောင်ကိုမျက်နှာပြင်ကိုညှိပေးလိုက်။ပြီးလို့ရှိရင်လေလေးနည်းနည်းလေးထွက်အောင်တစ်ချက်လောက်အဲ့လိုစောင့်ချပေးလိုက်မယ်။လေပေါက်ကလေးတွေဒီမှာထွက်သွားတာ။ဒါဆိုရင်တော့ရပြီ။မဲကြီးတို့အခု190 degree အပူပေးထားတဲ့အာဗင်မှာ15မိနစ်ကနေ18မိနစ်ထိဖုတ်ကြည့်အောင်။မဲကြီးတို့ကခု Swiss roll ကိုဖုတ်ထားတော့မှ cream ကိုပြင်မယ်။ဒီ recipe အတွက်ကိုမဲကြီးသုံးတာကတော့ whipping cream ကိုသုံးပါတယ်။သူကတော့ dairy whipping cream ပေါ့။အဲ့ဒီ cream တွေအကြောင်းမဲကြီးနောက်ဗီဒီယိုမှာပဲတက်တက်ပြောပြပေးမယ်။အဲ့တော့မဲကြီးတို့ကနှစ်မျိုးလုပ်ချင်တယ်။အထဲမှာထည့်ဖို့က cream ဖြူလုပ်မယ်။နောက်အပြင်က Swiss roll ပေါ်မှာဖုံးမှုအတွက် chocolate cream ကိုသုံးမယ်ဆိုတော့မဲကြီးက icing sugar 75 gram နဲ့ကိုကိုမုံ35 gram ကိုမဲကြီးပြင်ထားတယ်။အဲ့တော့ခဏနေမှာမဲကြီးခောက်ပုံခောက်နည်းကိုပြောပြပေးမယ်။နောက်တစ်ခုက whipping cream ခောက်မယ်ဆိုရင်အရာအလုံးကအေးနေဖို့လိုပါတယ်။ cream ကလည်းအေးရမယ်။ခောက်မဲ့အတန်ကလည်းရေခဲတက်တာထဲမှာထားထားတယ်။အခုခောက်တော့မယ်ဆိုတော့မဲကြီးထုတ်လိုက်တာ။ cream ကိုလုံးကြအောင်။အဲ့တော့မဲကြီးတို့ကအခု whipping cream ကိုဒါ600 ml ပေါ့နော်600 ml သုံးမယ်အကုန်လုံးလောင်းထည့်မယ်ပြီးလို့ရှိရင်ခုနကပြောထားတဲ့ icing sugar အဲ့ဒါကိုစကားချမယ် icing sugar ကိုစကားချပေးဖို့လိုတယ်ဘာဖြစ်လို့လဲဆိုရင် तू က
เคเคเลยสิก็สกามาช่างดีเคเลยอะแท้มาจี้อ่ะแค่ตัวผู้สวยนี่เนี่ยได้แม้ครีมเลียอย่างเลยทีเดียวๆปิดละวิปปิ้งครีมโหวิปลงได้คามาตะเจ็ดตริทามาเนาะโอเวอร์วิปลงไม่เอาตัวอ่ะโอเวอร์วิปเนี่ยท้อบ้านเนี่ยเย็นเนี่ยก้วยตัวได้ตัวเออแม้อีตัวเนี่ยเนี่ยตริทาอ่ะมั้ยดีเส้นยาวล่ะรู้สิโอเคดูแล้วๆสวยตัวตลอดตองเลยအဲ့တော့ဒီမှာဆိုရင်လည်းပြန်ပြုံးမကြတော့ဒီလောက်ဆိုရင်မအီတို့ကသုံးလို့ရပြီအဲ့တော့ခဏနေတဝက်ဖယ်မယ်ပြီးလို့ရှိရင်ကျန်တဲ့တဝက်ကိုဒီကိုကိုမုံနဲ့ရောပေးမယ်ဒါဆိုရင်မအီတို့ကအချိန်လဲပြည့်ပြီအဲ့တော့မီးပိုတွေကနေထုတ်လာပြီဒီဆစ်စရိုးကိုဘန်းနဲ့ကနေချက်ချင်းကိုထုတ်ပေးရပါမယ်နုံမုံဆိုလို့ရှိရင်အောက်မှာရင်ငွေတွေနဲ့အပူငွေတွေအောင်းပြီးတော့ဆစ်စရိုးကအဆိုးတွေပြန်တတ်တယ်အဲ့တော့အခုချက်ချင်းနဲ့မအီတို့ထုတ်မယ်ဒါကတော့ဟိုအသင့်ပြင်ထားတဲ့စီစဉ်ဆက်ကူပေါ့ဒီစီစဉ်ဆက်ကူပေါ်မှာမယ်ရီတို့ကပြောင်းပြီးတော့အေးခံနေတယ်ဟိုဘန်းနဲ့ရတယ်ထုတ်မယ်နည်းနည်းတော့ပူတယ်ဒါမဲ့မတတ်နိုင်ဘူးဒီလိုပဲထိုးရတာမလဲမကြေသွားအောင်သေချာလေးကင်းဆိုင်ပြီးတော့မယ်ရီတို့ကဒီဘောကိုတင်ပေးမယ်ဒါဆိုရင်ဘန်းကြီးကိုဖယ်လိုက်လို့ရပြီလောလောဆယ်မှာမယ်ရီတို့ကဒီစီစဉ်ဆက်ကူပေါ်ကိုဒီလိုလေးခဏတင်မယ်နည်းနည်းလေးပို့ပြီးတော့အေးသွားပြီနည်းနည်းလေးကင်တွယ်လို့ကောင်းတဲ့အနေထားမှာမဲရီတို့ပြောင်းပြန်နေပြီးတော့မှောက်ချပြင်မယ်အခုကအရန်ပူတော့ကိုကလည်းကင်တွယ်ရခက်တယ်ကိတ်မုံကလည်းပူလို့ရှိရင်တအားနူးညံ့တယ်အဲ့တော့ဒီတိုင်းလေးပဲမဲရီတို့ခဏထားလိုက်ရမယ်ကဲအခုဆိုရင်ကိတ်ကလည်းနည်းနည်းလေးအေးလူပြီအဲ့တော့မဲရီတို့ကင်တွယ်လို့ရပြီခုနကဒီမျက်နှာမီမှန်မှာမဲရီတို့ကပြောင်းပြန်နေပြီးတော့ပြန်ချပြင်မယ်အရန်ပူနေတော့ကင်တွယ်ရခက်တယ်ဒီလောက်ဆိုရင်တော့ရသွားပြီအဲ့တော့ဒီမျက်နှာမီမောင်မှာမအီတို့ကခုနကအသင့်လုပ်ထားတဲ့ whipping cream ကိုထည့်မယ်ပြီးရင်အသားအရလိပ်ပေးမယ်လိပ်တဲ့အခါမှာလည်းတအားအေးတော့မှမလိပ်စေချင်ဘူးခက်နှွေးနှွေးနေတာဆိုလိပ်လို့ရတယ်တအားအေးမှဆိုလို့ရှိရင်ကျိုးတက်တယ်သူကအရန်အေးနေတော့ကဲအခု cream လေးတုပ်ပြီးတော့လိပ်လိုက်ကြတယ်တခုတတိထားမှာမုံကခက်နှွေးနှွေးလေးပဲနော်တိတ်ပူနေလို့မရဘူးပူနေရင်တော့ဒါကိုလှုပ်ထားတဲ့ cream လေးအကုန်ပျော်ကုန်ပါဒါဆိုရင်တော့မအီတို့စပြီးတော့လေးလို့ရနေပြီအဲ့တော့အသာလေးလိပ်ပေးမယ်စက်ကူထဲမှာတပါးလေးလိပ်ရမယ်နော်ဓမ္မအုပ်ဆုံးအစ်င့်နေတယ်ဒီလိုလေးအသာလေးခောက်မယ်ပြီးတော့မှနောက်တစ်စင်နေတယ်ဒီလိုလိပ်မယ်နည်းနည်းတော့သတိထားရဲဒါလိပ်စမရှိရဲ့လူလို့ဆိုရင်တော့နည်းနည်းဟိုပေါ်ကျိုးတာလေးပဲဖြစ်နိုင်တယ်တစ်ဖြည်းဖြည်းဒီလိုလေးဆွဲဆွဲပြီးတော့လိပ်သွားမယ်လေရင်းနဲ့ပဲမအီတို့ကကိတ်ကိုနည်းနည်းလေးပုံဖော်သွားမယ်။အခုဆိုရင်မအီတို့ကလိတ်လေလိတ်ပြီးသွားပြီ။အဲ့တော့ဒီကဲတစ်တာထဲမှာခဏလေးသွားထားပေးမယ်။ဒီဆစ်ရိုးပုံစံလေးကိုပုံစံဝင်သွားအောင်လို့ပေါ့။အပြင်မှာထားလဲရပါတယ်။ဒါမဲ့ဒီကဲတစ်တာရဲ့ဆိုတော့နည်းနည်းပုံမြင်အောင်ပေါ့။အဲ့တော့မအီတို့ကဆစ်ရိုးကလည်းရသွားပြီ။ပုံကလည်းကျသွားပြီ။ဒါဆိုရင်တော့အလှဆင်လို့ပဲလုပ်ရမယ်။အလှဆင်တဲ့အခါမှာကိတ်ပတ်ကိုလည်းသုံးလို့ရတယ်ဒါမှမဟုတ်လေကို့အိမ်မှာဆိုရင်တော့ပုဂံများဖြစ်ဖြစ်ဘာဖြစ်ဖြစ်ပေါ့အဲ့လိုမျိုးပေါ့မိကတော့အခုလောလောဆယ်မှာဒါ parchment paper လေးခင်းပြီးတော့ဒီ board လေးပေါ်မှာတင်ထားရယ်ကိုနှစ်သက်ရ board ကိုသုံးလို့ရပါတယ်ဒါကတော့ကိုပေးမဲ့လူပေါ်လည်းမူတည်ရပေါ့မိတို့ကဆက်စားခြင်းမှာဒီ switch row ကိုပုံစံပြီးမယ် locket ကိုဘယ်လိုလုပ်ချင်တာလဲတခါလေကြာရင်ဒီ lock တုံးလေးကဘေးမှာထားချင်တာလားအပေါ်မှာထားချင်တာလားဒါကတော့ကို့သဘောပဲအဲ့ဆိုရင်တော့ဘေးနားမှာဆက်ဖို့အတုံးလေးရပြီဒီမှာအထက်ကခရင်းလေးနဲ့ဒီ switch row ပေါ်ကိုခုနကမဲရီကိုပြင်ထားတဲ့ခရင်းကိုတုပ်ပေးမယ်ဆိုရင်တော့ကိမုတ်တစ်ခုလုံးနဲ့အလှဆင်ကိုပြီးသွားပြီမဲရီကိုအလှဆင်ခြင်းရဲ့နောက်ဆုံးအဆင့်ကိုရောက်နေပါပြီအဲ့တော့တက်ခေါက်ပုံလေးဖြစ်အောင်ခရင်းလေးနဲ့နည်းနည်းထိုးမယ်မထိုးလည်းရပါတယ်အမှန်မှာတော့ဒါနည်းနည်းတက်တုံးပုံဖြစ်အောင်ပေါ့နော်ဒီလိုလေးအသာလေးချစ်ပေးမယ်ဒါဆိုလို့ရှိရင်တက်ခေါက်လေးလိုပေါ့တအားကြီးလည်းညီအောင်ချစ်စရာမလိုဒီလိုပဲပြီးရင်နည်းနည်းလေးတော့တန်ရှင်းရေတော့လုပ်ပေးရမယ်ဒီစူးတန်းလေးကိုဒါဆိုရင်တော့ Christmas မှာဒီဇင်ဘာမှာလှုပ်ရှားနေကြဖြစ်တဲ့ဒီ locket လုံကြီးကိုအကြမ်းမြင့်သဘောပေါက်ပြီးချင်းနေကိုကကိုလှူစားပြင်နေမိုက်ရီကိုပြန်ပြောပြအောင်နော်ကောင်းတာပဲဖြစ်ဖြစ်ပေါ့အရန်သဘောကြရင်တော့တငယ်ချင်းနေနဲ့ share ဖို့လည်းမမေ့နိုင်ဘူး